Video Limaro, Ivoclar, OptraSculpt, OptraSculpt Bad System Kit, Lejao, Pia Pijanavana, Posterior, Torimatone, Instrument Hand, the Padley, Bono, to a tiply, to my solution, Ball Tipka, Kunase Pare, Cheese Tipka, Kunase, Pivolution, Pointed Tipka, Kunase Pare, Bono, Poo Punji Lime Solution, Young Line, Quaja Tapi, Bono. A main arrow, ball tip, a piano arrow, general cheese, ebono, cayenne arrow, the pointed tip, ebono, a little mupare, no tate kama solution, le, the instrument, leo general, the lumio, tebido, shulayum, ebono, a solution, no tip, leo, tapido, ebono, taliaro, ball tip, ebono, the ball tip, lea solution, no de lumio, a tombuare, le cure. ဒီပေါ့နောက်တစ်ခုကတော့ကျွန်တော်တို့ခြေဆက်တစ်ပလေးပေါ့နော်ခြေဆက်တစ်ပလေးရတော့ပုံထဲမှာဒီဘူးထဲမှာကြီးလိုက်မယ်ဆိုလို့ရှိရင်အပြာရောင်လေးရှိရပါတော့ကျွန်တော်ခြေဆက်တစ်ပလေးတစ်ခုယူလိုက်မယ်သူရဲ့ခြေဆက်တစ်ပလေးရတော့လိုပဲယူရတယ်လွယ်တယ်ပေါ့နော်ကျွန်တော်တို့အသုံးပြုတဲ့အခါမှာတစ်ဖက်ကတစ်ပလေးတစ်ခုတတ်ထားလို့ရတယ်တစ်ဖက်ကနောက်တစ်ဖက်ကမှလည်းမတူတဲ့နောက်ထပ်တစ်
အားကြောင့်မလို့ကျွန်တော်တို့ occlusal surface တွေပါဆိုလို့ရှိရင် anatomy အတိုင်းကျွန်တော်တို့ theory စကား curve လုပ်လို့ရမယ်နော် curve ပုံသွင်းလို့ရမယ်ပေါ့အဲပုံသွင်းမယ်ဒါလေးကတော့ခြေဆက် tip လေးဖြစ်တယ်ပေါ့နော်နောက်ထပ်တစ်ခုကတော့ကျွန်တော်တို့ pointer tip လေးပေါ့နော် pointer tip လေးတစ်ခုကိုကျွန်တော်ယူလိုက်မယ်ဒါသူ့ရဲ့ pointer tip လေးဖြစ်ပါတယ်ဒီ pointer tip လေးอ่ะဆိုလို့ရှိရင်ကျွန်တော်တို့ pit and fissure လေးကိုပေါ်တဲ့အခါမှာရမ်းသုံးဝင်တယ်ပေါ့เนาะဒီ composite တွေอ่ะဆိုလို့ရှိရင်ကျွန်တော်တို့ဒီ pad လေးဒီ instrument tip လေးတွေကိုလုံးဝပြန်မကပ်ပဲနဲ့ကျွန်တော်တို့သေးသေးချာချာ carbon ပေါ်လို့ရမှာပေါ့เนาะဒီ instrument tip လေးရဲ့အဓိကအားသာချက်ကတော့ composite ကလုံးဝပြန်ပြီးမကတ်တာပေါ့เนาะအားကြောင့်မလို့ကျွန်တော်တို့လိုချင်တဲ့အတိုင်းပုံသွင်းလို့ရနိုင်တာပေါ့ဒီနောက်တက်ဒီညမှာနောက်တက်တစ်ခုကျွန်တော်ပြောချင်တာကကြတော့ကျွန်တော်တို့ဒီ instrument လေးရာဆိုလို့ရှိရင် patient တယောက်မှာသုံးပြီးွားရင်ကျွန်တော်တို့ autoclave ပြန်လုပ်ပေးရတယ်ဒီ tip လေးရာကြတော့ single use တွေပဲပေါ့နော်ဒီ instrument handle လေးရာကြတော့ autoclave ပြန်လုပ်ပေးရတယ်အဲ့လို autoclave လုပ်ပေးရတဲ့အခါမှာကြာချိန်လေးတစ်ခုရှိရပေါ့နော်15မိနစ်ဖြစ်စေ9ဝက်ဖြစ်စေ45မိနစ်ဖြစ်စေအဲ့လိုကြာချိန်လေးရှိရအဲ့လိုကြာ instrument တွေ autoclave လုပ်ထားတဲ့အခါမှာနောက် patient တယောက်လာတဲ့အခါမှာဒီ300ရာ instrument မရှိဘူးဖြစ်တာပေါ့เนาะအဲဒါကြောင့်မလို့ကျွန်တော်တို့ဒီ system kit လေးနှစ်ခုဝယ်ထားမယ်ဆိုလို့ရှိရင်တော့ဒီ patient ကိုစောင့်ခိုင်းစရာမလိုတော့ဘူး autoclave လုပ်တဲ့အချိန်ကြာချိန်ကိုလည်းစောင့်စရာမလိုတော့ဘဲနဲ့အစင်သင်းထပ်ပြီးတော့သုံးလို့ရတာပေါ့เนาะကျေးဇူးတင်ပါတယ်ခင်ဗျ